ลูอนุปัญญาอนุปัญญาเลยล่ะเหน่งนาเหน่งนาท้องสันได้เลยตัดลาไปสวยตัดลาได้ฮะอันตัดลาได้อนุปัญญาตะมาเลยอารมณ์เหน่งนาโหบาอารมณ์မျိုးนี้ก็ชื่อเลยป่ะเนาะเออสวยเนาะก็นี่တော့စိတ်แท้มาတော့วันนี้อ่ะป่ะเนาะอารมณ์อุลิပြောတယ်လို့ပေါ့ဟိုမတူတယ်လို့မတန်တယ်လို့မျိုးတွေတော့အဲ့လိုသူကြည့်တော့လေသူသူကဘာမှလည်းမဟုတ်ဘူးအဲ့ဒါကိုတော့မှအဲကိုနဲ့မတူတယ်လို့မတန်တယ်လို့အဲ့လိုမျိုးတွေတော့အနုပညာနှိမ့်တာလည်းဘောင်းဆုံးပါပဲပြောရင်တော့ဆုံးပါပေါ့เดี๋ยวเราตะมี้เล่สรแล้วเลยอันนี้อ่ะตาเว้ยตะมี้เล่โหปัญญาเบ็ดมาส่วนเนี่ย10รันมาเงงๆเล่เนี่ย10รันทีตลอดอเมเนี่ยทัดจ่ํามากว่าบ้าลุบๆบ้าสาวเว้ยแจ๊ะแจ๊ะอเมอ่ะอนามาชื่อพี่รออเมอ่ะไอ้หลูမျိုးเนี่ยตะมี้โหตีนแก่พี่รอเบี้ยอ่ะหนีพี่รอเทรนไปแก่ล่ะตะมี้เอ10รันส่วนแล้วอันนี้เจน้าหลอกแต่ที่กုံดูฤเนี่ยอำแมก้องๆเนี่ยอ่องแก่บาเด้ตู้บักก็เลยเมเอดิเฟยดิဖြစ်စီခြင်းတဲ့အတိုင်းตู้บักก็เลยစ조사ပြီးတော့အကုန်လုံးစ조사ပေးပါတယ်သမီးရဲ့ဖြစ်စီခြင်းတာတော့မိဘတယောက်အနေနဲ့ကိုသားသမီးလေးကိုလည်းကြည့်ရတယ်ဗောနော်အင်းဆရာဝန်ကြီးဖြစ်မအင်ဂျင်နီယာကြီးဖြစ်မရဲ့လို့အမျှော်လင့်ပါဘူးသမီးလေးလုံနိုင်လားသမီးလေးစ조사နိုင်လားตู้บักကိုလည်းကြည့်ပေးတယ်ဗောနော်အန်ဒီတို့ကအန်ဒီတို့ကြီးပဲတယူတန်မရှိပါဘူးเนาะဒါပေမဲ့သမီးဘက်ကလည်းအဆအဆရရအစွမ်းကုန်စ조사ခဲ့ပါတယ်သမီးရဲ့သမီးငယ်ငယ်တုန်းကကြောင်ကြောင်ထဲမှာအလှပြင်ဆိုင်ဖွင့်တော့အန်ဒီကိုယ်တိုင်အလှပြင်ဆိုင်ဖွင့်တော့အန်ဒီရှီမှာလာလုတဲ့ကတ်စတမာတွေအကုန်လုံးကိုသူတို့စိတ်တိုင်းကြောက်အန်ဒီကလှုပ်ပြီးတော့ရပင်းရဲ့ကောင်းချင်းဆိုးချင်းဆိုတော့အန်ဒီကအိုက်တမှာအကုန်တိတာတိတော့ကိုယ့်ရဲ့သမီးလေးကြရင်ငါဒီဒီဟာတွေဘာတစ်ခုမှမလုပ်ဘူးသမီးလေးကိုသပင်ကောင်းဖို့ပဲထားကျင်တယ်ဆိုတော့ဒီသပင်ကသမီးရဲ့သပင်ကဒါ origin နဲ့သပင် origin နဲ့ origin နဲ့သပင်ကြီးဒါအန်ဒီစေးလည်းမစိုးဘူးဖြောင်းလည်းမဖြောင်းဘူးကောက်လည်းမကောက်ဘူးဟော origin နဲ့အန်ဒီဒီ beauty salon ဖွင့်တော့အန်ဒီကအကုန်လုံးတီးလို့လေသမီးလေးဟိုရှော်တာကမှအစမေမေကိုယ်တိုင်မေမေကိုယ်တိုင်ပဲရှော်တယ်စိုင်းမှာဝန်ထမ်းတွေရှိတယ်ဝန်ထမ်းတွေမလျှော်ခိုင်းမေမေကိုယ်တိုင်ပဲစိတ်ရှည်လက်ရှည်နဲ့အကုန်လုံးရှော်ပေးခဲ့တာအစအဆုံးအမေကိုယ်တိုင်အကုန်လုံးလှုပ်ပေးတာဒီသပင်မေမေပဲခေါင်းလျှော်မေမေပဲခေါင်းဖိစီရီပါလိမ့်နေဆိုလဲမေမေပဲတိတိချာချာလေးစိတ်ရှည်ရှည်နဲ့လုပ်ပဲကိုကဘာမှလုပ်စရာမလိုဂွားကလေးနဲ့လိုက်တင်ပြီးကျဆံမီကြစ်တာတော့မှမကြစ်တော့ဘူးမေမေပဲလုပ်ပြီးတာအကုန်ဖေဖေရောမေမေရောလက်ခံနေဒီလိုမျိုးပိတ်ပင်တာမျိုးတားစရာမျိုးမရှိဘူးဖေဖေရောမေမေရောလက်ခံနေနောက်ပြီးဘဲသွားသွားဖေလာလာတူတူသွားတယ်အဲ့လိုအလုပ်တွေပါတယ်သွားတယ်ရှူတင်တွေပါတယ်သွားတယ်ဆိုရင်ဖေဖေရောမေမေရောပါတယ်တခါတလေဦးလေးတွေတောင်ပါသေးရဲ့အဲ့လိုမျိုးဆိုရင်မေမေကမြန်လို့ခုနပြောသလိုမေမေကမိတ်ကပ်တွေပြင်မိတ်ကပ်လည်းပြင်တာဆိုတော့လေမိတ်ကပ်တွေပြင်ဝေယဝစ္စာတွေကုန်လိုက်လို့ပြရဆိုရင်ဖေဖေကအဲ့အဝတ်စားတွေပါတယ်တစင်းပြီးတစင်းချွတ်တဲ့ဝတ်စားတွေကိုခောက်တခြားလေးခောက်အထဲတွေကိုပြန်ထည့်နောက်ပြီးတော့ဟိုမိတ်ကပ်တွေပြင်ပြီးသွားပြီဆိုတော့ပုံမှန်ပစ္စည်းတွေပေါ့တာလန်ကျဲနေအဲ့တော့ဖေဖေကပြီးကန်ဒီဆိုဖေဖေကတက်ပြီးအကုန်လိုက်သိမ်းအဲသိမ်းပြီးတော့ကားရဲကိုထည့်အဲ့လိုမျိုးဖေဖေရောမေမေရောအရန် supporting ပေးရဲ့ဟမ်ဖေဖေရောမေမေရောချစ်တယ်လေအဲတူတူတော့သမီးလေးလေအဲ့တော့ရှိမှာဆိုရင်ဆိုရင်တော့ဗောသမီးရယ်ဆိုရင်လို့လဲနောက်ကနေထက်ချက်မကွာမြန်နိုးပဲနေရာမှာရှိလဲဖေဖေရောမေမေရောရှိတယ်မြန်နိုးအိမ်မှာနေတယ်ဖေဖေရောမေမေရောအိမ်မှာအဲလမ်းမကိုထွက်တာမှာအစအမေမေရောဖေဖေရောအနားမှာကဲ့ရဲ့အပြီးတော့လဲအမှုပညာလုပ်ငန်းဆိုတာလဲတော်တော်ကြောက်ဖို့ကောင်းတယ်သမီးရယ်အဲကြောင့်မလို့အစစအရာရာမှားယွင်းမှာလဲသမီးလေးကိုဆိုရင်တယ်လေအမြဲတမ်းတော့သမီးရယ်တိခံပေးရတယ်အကုန်လုံးတိခံပါလေအန်ဒီတို့ကလေမေမေကိုယ်တိုင်ရိုက်ပေးရအဲ့လိုမေမေရိုက်ပေးအချင်းဖေဖေကနေပူတယ်ဆိုဖေဖေကနောက်ကထီးမို့ပေးတယ်အဲအဲ့လိုမျိုးအဲ့လိုပဲရင်ထဲမှာတော့တိမ့်ပိုက်တာပါသမီးရယ်တကယ်တမ်းဟိုတက်တနာကြီးကြီးမားမားနဲ့ထိတ်တက်ရင်ဆိုင်တွေ့ရမယ်ဆိုရင်တော့အမေကရှေ့ရနေပြီးတော့ခါးစည်းပြီးတော့အမေကရှေ့ရနေပြီးတော့ရင်ဆိုင်မယ်ဒါပေမဲ့လည်းအန်ဒီတို့ကဟိုအကုန်လုံးကိုစိတ်ထဲမှာတိခံတဲ့စိတ်ရှိတဲ့အတွက်ကြောင့်ဒီလိုជីជីမာမာပြဿနာကြီးတွေကတော့အခုချိန်ထိတော့ဘာမှမတွေ့သေးပါဘူးတမီးရယ်မေမေရောမေမေရောဦးလေးတို့ရောဦးလေးတို့ရောအများရန်ဆုံးပါတယ်တမီးဂျိုသားဂျိုသားပါဂျိုသားပါတိခံပါအဲ့ဒီစကားသုံးခုကိုတော့ခေါင်းထဲမှာအများရန်တမီးလေးကိုရိုက်ထည့်ပေးတာခက်ခဲဆုံးရာဆိုရင်
เออก็แล้วสิ่งที่ติ่งไม่ใช่เด็ดดูซ้ำอยู่รูปแบบพี่ว่ามั้งล่ะเอออยากจะคู่กับคันซาเลยพี่จูคันน่าไปคันซาน่าพี่จะเปลี่ยนนี่ได้ละส่วนนี้แล้วมันสิ่งที่ติ่งพี่รอมาด้วยด้วยด้วยพี่ส่วนเลยนั่นเองเว้ยเออตะขาเลยคันซาเลยเด็ดละน้าส่วนไม่เป็นไรเด็ดบ่เนาะเออจำมาลูกยังคันซาพี่รอไม่ใช่กูเชื่อดีรอแล้วมีโหโหแล้วอนุปัญญาอนุปัญญาล้านเน่งนาเน่งนาท้องสันได้เลยตัดลาไปส่วนตัดลาเลยค่ะอันตัดลาเลยอนุปัญญาธรรมะเลยแล้วเน่งนาหรือบาแล้วมีโหลีรอเชียบ่เนาะส่วนเนาะก็นี่รอสิ่งเท่มารอวันนี้อ่ะบ่เนาะแล้วอุลิบยอดรู้บ่ไม่ดูตัวไม่แทนตัวมีโหลีรอแล้วตู้จีรอเลยตู้ตู้ว่าบ้ามาเลยไม่เข้าไอ้เราเรามาโกเน่ไม่ดูตะโลไม่ตันตะโลไอ้โลမျိုးนี่อนุปัญญาแหน่งน่ะแล้วพ้องส่งมาเว้ยပြောให้เนาะส่งมาป่ะดูเนี่ยก็อမျိုးမျိုးชี้จ้าတော့သူတို့ပြောရှင်น่ะတော့ပြောရမှာပဲไอ้โลမျိုးကောင်းน่ะလုတ်လဲပြောကောင်းน่ะလုတ်လဲပြောတာပဲဒီတယောက်ကပဲကိုကောင်းน่ะလုတ်လဲဒီတယောက်ကပဲမကောင်းတဲ့ចောင်းပဲပြောမကောင်းน่ะလုတ်လဲဒီတယောက်ကပဲမကောင်းတဲ့ចောင်းအကုန်ပြောတာပဲဆိုတော့ကိုဘာလုတ်လို့ပြောရှင်တယ်သူကပြောနေမှာပဲဆိုတော့ဒါတွေကိုစိတ်တယ်ဒါတွေကိုစိတ်တွေတိတ်ပြီးမထဲ့တော့ဘူးကိုမှန်အောင်မဲနေတယ်ကိုကောင်းအောင်မဲလို့တယ်ကိုတက်လန်အောင်ကိုရအောင်ကိုအကောင့်အမြင်မှုကိုရအောင်ကြိုးစားတယ်ကိုပန်းနိုင်အောင်ကိုရအောင်ကြိုးစားတယ်အဲချစ်ပေးကြတဲ့လူတွေအတွက်ဆိုရင်တော့မင်းတို့ကလည်းချစ်ပေးချစ်တယ်ပေါ့နော်အားပေးတဲ့သူတွေကိုလည်းကျေးဇူးတင်တယ်အဲ့လိုမျိုးအားပေးတာလည်းမဟုတ်တတ်တတ်မဲ့ပလိုင်းလာပြောနေတဲ့လူတွေကြတော့လည်းမင်းတို့စိတ်ထဲမထားဘူးတိတူရှူထားလိုက်တယ်ပေါ့အဲ့လိုမျိုးကိုကအိမ်မှာအဲ့လိုမျိုးဒီထိဟော depression တွေအရင်ဝင်ပြီးတော့သူချို့လူတွေလောက်တာတွေပါရှိရလေဒါတွေနဲ့ပါအဲ့လိုမျိုးတွေဘာမှမရှိဘူးငယ်ပါသေးတယ်ငယ်ပါသေးတယ်ငယ်ပါသေးတယ်ကြိုးစားဦးမယ်ကြိုးစားဦးတမီးကကြိုးစားဦးမယ်ငယ်ပါငယ်လဲငယ်ပါသေးတယ်တမီးမိဘတွေအတွက်တမီးကောင်းလေးဖြစ်အောင်မိဘတွေကိုပြပြဆန်ဆန်လေးထားနိုင်အောင်ကြိုးစားဦးမယ်သူရွေးချယ်ရင်တော့မိဘတွေကတော့ဘေးကနေပြီးတော့ဟိုကလောက်ပေးရမှာပေါ့နော်သူကလည်းမရွေးချယ်သေးပါဘူးမမေကအကုန်လုံးမမေရောမမေတွေမဟုတ်ဖဖေရောပေါ့နော်မမေရောဖဖေရောပုပ်ပွင့်နေနေရှိရဖဖေတို့မမေတို့ဆိုတော့တငယ်ချင်းပေါင်းပေါင်းလို့လည်းရတယ်အကုန်လုံးပြောပြရတယ်အဲ့လိုမျိုးတငယ်ချင်းပေါင်းပေါင်းတာပေါ့အိမ်မှာဆိုစဆရရအတခုခုကိုစုံပြမယ်ဆိုရင်လည်းမိသားစု3ယောက်3စလုံးတိုင်ပင်ပြီးတော့မှအကောင်းဆုံးစုံပြချက်ချပြီးတော့မှအလုပ်တစ်ခုကိုလုပ်တာဖဖေကကင်မရာကျုံဖဖေကကင်မရာကျတော့မမေနဲ့မင်္ဂလာဆောင်တော့ပြောပြရတယ်ဖဖေကမမေနဲ့မင်္ဂလာဆောင်တော့အောင်တဲ့ငါရဲဓာတ်ပုံရိုက်တာမဟုတ်ဘူးတဲ့မရိုက်ဘူးဓာတ်ပုံနေပါတော့မရိုက်ဘူးတက်ပြေးညာသမီးကြတော့သမီးကြတော့မရဘူးသူအတင်းရိုက်ခိုင်းမယ်အတင်းသားပဲနဲ့လာပြီးတော့သမီးလေးကိုလာပြီးတော့ MB စပြီးတော့ရိုက်မယ်လို့ပြောတော့ဝမ်းသာတာပေါ့သမီးရဲ့ဖြစ်လဲဖြစ်ချင်တယ်ကိုသမီးလေးကိုလေအဲအဲ့ဒီလိုမျိုးဖြစ်ကိုဖြစ်ချင်တဲ့စိတ်ဖြစ်ထိတ်ထဲမှာဖြစ်ချင်နေတဲ့အချိန်မှာပဲသမီးလေးကို MB ရိုက်မယ်သူလေးကနေလာပြီးတော့ခေါ်တော့တာယူဝမ်းသာပါတယ်အဲ့ဒီကနေတဆင့်အဲရိုက်ဖြစ်သွားတာ MB တွေဆိုတော်တော်များများတချင်းရေတွေတော်တော်များများကိုရိုက်ဖြစ်ပါတယ်အဲ့လိုမျိုးတော့မျိုးလို့မရှိပါဘူးဟုတ်အာနာလို့အာနာလို့ရှိပါဘူးဟုတ်အဲ့လိုမျိုးမြန်မာတချင်မြန်မာတန်စင်နဲ့မြန်မာအချင်းတွေပဲအရိုက်များပါအဲ့ဒီအစိုးတော်တွေကပဲမြန်တို့ကိုလာငှားတာတွေများတယ်နေသွားတာတော့အဲ့လိုပကံနေပါတွေသွားတော့ကြော်ညာတွေနဲ့သွားတာလို့ဆိုရင်လည်းသကားပိတ်သာတော့ရလို့သွားတာအလုံးလာအဲ့တည်းကပြောထားတယ်ခီးသွားမယ်နေရာနေဝေးပါတော့ဆိုမြန်တို့မိဘမမနဲ့ပါပါပါမှာနှစ်ယောက်ပါမှာအဲ့လိုပြောတာရတယ်ရတယ်အဲ့အဲ့လိုသမီးလေးကသမီးကောင်းရတယ်နားလေးပေါ့အန်ဒီတို့အတွက်တန်ဖိုးမဖြတ်နိုင်တဲ့သမီးလေးတည်တဲ့နောက်ကနေပြီးတော့ထပ်ပြီးတော့စပိုးရင်းထက်လုံးမယ်သမီးလေးအန်ဒီတို့ဘက်ကလည်းထပ်ပြီးတော့လိုအပ်ချက်တွေသမီးလေးရဲ့လိုအပ်ချက်တွေထပ်ပြီးတော့ဖြည့်ဆည်းပေးမယ်ပံ့ပိုးပေးမယ်ပညာရေးဆိုတော့လည်းပညာရေးပံ့ပိုးတယ်ဒီအနုပညာဘက်မှာလည်းဒါကြောင့်မလို့ဒီဂျင်းဒီအောင်ဂျင်းကိုရောက်ဖို့လဲအန်ဒီကထပ်ပြီးတော့တမီးလေးစော့တမီးရဲ့ခန္ဓာကိုယ်တွေဖွင့်လာမယ်လှလာမယ်ဆိုပြီးတော့ဒီကိုရောက်တာလဲအန်ဒီကမနတိုင်းမနေ့ဆိုစော့ထားမနေ့ဆိုမနိုးလေမမပဲနိုးအတင်းနိုးဂျင်းတော့ရမယ်တနာလဲတနာပါလေ तू မထကျင်ဘူးဒါပဲနဲ့အမေကနေပြီးတော့ချော့လိုက်အဲ၆လိုက်ဒါမှလှမှာတမီးလှဖို့လေကိုလှဖို့လေတမိလှဖို့လေအမေလှဖို့မဟုတ်ဘူးအဲအဲ့ဒီလိုနဲ့ပဲပြောရင်ပြောရင်းနဲ့ပဲဂျင်ကိုရောက်စော့အဲ့ဒီလိုမမေညာဖေဖေကျေးဇူးများကြီးတင်ပါတယ်နောက်လေဒီတက် support team များများပေးနိုင်ပါစေတမိလေးကိုအားပေးတယ်ပရိတ်သတ်တယောက်ချင်းဒီတိုင်းကိုဒီနေရာနေပြီးတော့
จจูเล่เต็มมาเลยน้าท่านเล่ตมีเลวอาเปว่าลูสุดท้ายมาเลยเมนูอะไรเมนูชิบิจ้าลูอาเปจ้าลูเดี๋ยวเช่นเดียวกันจีซึมย้ายเต็มมาเลยไม่เปล่าตัวลูเป็นน้าท่านเล่ชิซับบีเล่ดูปีนี้เล่นจังมาเมนูอะไรบีจูซ่ามาพี่เด็กด้วยจังลูอาเปจ้าฟ้าลูเพื่อเช่นมาเลยเช่